Hello အားလုံးပဲမင်္ဂလာပါခင်ဗျာဆေးဆေးနဲ့ business ကကြိုဆိုပါရစေမင်္ဂလာပါ Stacy ဒီနေ့ပြောပြချင်တဲ့အကြောင်းအရာတော့ဗောနော် Stacy အရင်တော့က comfort zone မှာနေခဲ့တဲ့အချိန်မှာဗောနော်အချိန်နှစ်တွေအများကြီးကြာခဲ့တယ်ဒီ America ရောက်တာဆိုအနှစ်20ကျော်ပြီဗောနော်ဖြစ်တဲ့ session နှစ်လောက်ကသူများအလုပ်မှာပဲပေါ့နော် comfort zone မှာပဲငါဒီတိုင်းလေးပဲနေသားကြနေတယ်ကောင်းပါတယ်အင်ကန်လေးလည်းကောင်းပါတယ်လုံလောက်တယ်ဆိုတဲ့စိတ်ကလေးနဲ့နေခဲ့တယ်ပေါ့နော်တကယ်တကယ်တမ်းကျတော့အဲ့ဒါကိုယ့်ဟာနဲ့ကိုယ်တူးတက်ဖို့ပေါ့နော်အစောကြီးကနေပြီးတော့ကြိုးမရှာဖဲနဲ့ဟိုတက်တောင့်တက်တာနဲ့နေနေတဲ့ဘဝလေးပေါ့နော်ဆိုတော့နောက်တကယ်ပြောင်းလဲချင်တာတဲ့ကိုယ်မှာကလေးလေးတွေရှိလာတယ်ကိုရိုင်းရနဲ့အိမ်အောင်ကြလာတဲ့အချိန်မှာကလေးတွေရှိလာတဲ့အချိန်မှာဒီလိုမျိုးနေသွားလို့မဖြစ်တော့ဘူးဆိုတဲ့ဟာကိုသိတဲ့အခါမှာတကယ်ဟိုမှာဟိုစီးပွားရေးအခွင့်အလမ်းတစ်ခုပေါ့နော် limit income နဲ့ unlimited income ကိုလိုချင်လာတဲ့အတွက်ကြောင့် CCT digital business ကိုစခဲ့တယ်စတဲ့အချိန်မှာလည်းအခက်အခဲဆိုတာတော့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့ zero experience ဘာမှမသိတဲ့ဟာကိုပေါ့နော်ရဲရဲဝံ့ဝံ့နဲ့စတင်ခဲ့တာဖြစ်တယ်ဘာဖြစ်လို့ပြောင်းလဲခြင်းစိတ်တစ်ခုလေးနဲ့ပေါ့နော်တော်တော်များများကျတော့ကိုမသိတဲ့အရာဆိုလို့ရှိရင်မစတင်ရဘူးပေါ့နော်ဒါကြောင့်မို့တော်တော်များများ comfort zone ထဲမှာပဲနေကြတာဖြစ်တယ်ပေါ့နော်အဲ့တော့မကြောက်ပါနဲ့မသိတဲ့အရာဆိုလို့ရှိရင်ငါတင်ယူမယ်တက်အောင်လုပ်မယ်ဒီဟုတ်စားမှာ landing လုပ်မယ်ဆိုတဲ့စိတ်ကလေးနဲ့သွားတယ်ဆိုလို့ရှိရင်အောင်မြင်မှုကိုရမယ်ဆိုတာကို Stacy ကနေပြောချင်တယ်ချက်ချင်းတော့မဟုတ်ဘူးပေါ့နော် garage ခွေးမဟုတ်ဘူးဒါ landing လုပ်ကြရဲကိုဟို system တွေနဲ့ run တက်အောင်လို့လည်းသွားရတယ် training တွေသွားရတယ်ဒါတွေလုပ်ကြရတယ်ပေါ့နော်အဲ့ဒီဟာတွေပြည့်စုံသွားပြီဆိုလို့ရှိရင်เนาะကိုယ့်ရဲ့ဘယ်လိုပြောမလဲစီးပွားရေးရပေါ့နော်ဒီလမ်းကြောင်းပေါ်ရောက်သွားပြီဆိုတော့ပြောချင်တယ်အဲ့တော့မကြောက်ပါနဲ့လို့ဟုတ်ပါတယ်ဆေးဆေးပြောမှမှာလေကိုယ့်ကို confidence ရှိပြီးတော့ဒီမှာဘယ်အောင်ဆိုဒီမှာကိုယ့်ရဲ့တော့တက်ကြောင့်ရှာတင်နေဆိုတော့ဘာဖြစ်တော့ခေတ်ကခင်းနေမိပြီးနေပါဒီမှာခုဆိုလည်းဒီမှာကိုကြီးဖောင်းဖောင်းမှုရေးပါရဲ့ဒီမှာကိုကအဲ့လိုဒီမှာ plan ပြီးဒီမှာ plan C အဲ့လိုတွားထားမှာဒီမှာဘာဖြစ်မိသားစုရှိနေလေလူတော့ကလိုအပ်ပါရဲ့ဆိုဟုတ်တယ်အဲ့တော့မကြောက်ပါနဲ့မသိဘူးဆိုရင်တော့မှကိုစူးစမ်းကျင်တဲ့စိတ်နဲ့ပေါ့နော်လေးလာသိယူမယ်ဆိုတဲ့စိတ်ကလေးနဲ့သွားရဲဆိုရင်ဒီ comfort zone ထဲမှာခုံထွက်နိုင်မယ်ဆိုတာလေးကိုပြောချင်ပါတယ်စိတ်ဝင်စားတယ်ဆိုရင်တော့ www.stacywinandryan.com မှာနာမည်ရေးထည့်ပြီးတော့မှအခမဲ့ဗီဒီယိုလေးကိုဝင်ရောက်လေ့လာကြည့်ပါ see you next video